ခင်ဖောင်းတက်ဝေဖတ်ဖို့ຫນွေရိုးသားနိုင်သလောက်အမြင့်ဆုံးတောင်ကုန်းမှာကျွန်တော်နေရာယူထားချက်ပါခင်ဖောင်းတက်ဝေမိုးရိပ်မိုးဦးတွေကျူးပြီးဆိုရင်ပန်းနီနီတွေပွင့်ပြီးဆိုရင်ချွင်းချက်မရှိအယူသီးနေတတ်တော့မှာပဲကျွန်တော်တို့ရဲ့ပုံတူပတ်စာလေးတွေကြောင်းချဲကားထားတဲ့တခြင်းတွေတော့တခါတလေရေးဖြစ်ဆိုဖြစ်ပါတယ်ပိုးဖလန်လေးတကောင်သူ့အတောင်ပံတွေကိုချွတ်ချလိုက်တယ်လို့ပေါ့ဘေးလူတွေမြင်မှာပေါ်ပါနေပေမဲ့သူ့လေးလံဖိစီးမှုနဲ့သူပါခင်ဖုံးတက်ဝေဒီလိုကြောင့်သာကျွန်တော်မီးကိုရှာဖွေတွေ့ရှိခဲ့ပါတယ်ကံသုံးစင်ကိုရောက်ဖြစ်ခဲ့သေးတယ်ရေလှိုင်းလာရအတိုင်းရေညှိပင်လေးတွေဆက်လက်ရွေ့ရှားနေကြရေလေကျွန်းအောင်ငှက်တွေအရင်လိုတေးတီဖောင်းဖွဲ့နေကြတရားပြက်ကြီးရဲ့လက်ကျန်တိုင်တွေဟာရေလေမှာထိုးထိုးထောင်ထောင်နဲ့လှမ်းပြီးနှုတ်ဆက်တယ်အင်မတန်အထီးကျန်လာပြီမဲ့ခုထိပြိုလဲခွင့်မရသေးပါဘူးကွာတဲ့တချို့လူတွေအတွက်လမ်းခွဲတယ်ဆိုတာလွယ်လွန်းပါတယ်ကိုယ်အေးဘိုးကိုရှင်ပြီးထပြန်ကြရုံပါပဲခက်တယ်ခင်ဖုံးသက်ဝေရဲ့မအောင်မြင်ခဲ့တဲ့မြောက်အရက်ကကျယ်ရီဒူးဝန်ကျယ်ကိုစိတ်နာတယ်လို့ဘသူငိုနေတာလဲကွယ်ဒီမှာတိတ်ခက်တယ်ကမ်းပြိုနာတစ်ပင်ရတော့မရှိရှာတော့ဘူးအဲ့ဒီလိုဆိုမှဖြင့်သူ့တစ်မြစ်တွေမှာညှိနေခဲ့ဘူးတဲ့ကျွန်တော်တို့ရဲ့စက်ကူလှေလေးလည်းမရှိတော့ဘူးပေါ့နောက်ဝတ်ထရာလို့ကြီးကျွန်တော်စိတ်မှာထင်မိနေသေးတယ်အချစ်တဲ့ချင်းသေးအားလုံးတိုးငယ်ဖြစ်သွားတဲ့တောအုပ်နှုတ်ဆက်ပါတယ်ဟယ်လင်ကဲလာပြောတဲ့အတိုင်းဆိုရင်ခင်ဖုံးသက်ဝေမှန်ပါတယ်ချစ်စရာကောင်းတဲ့ဗေမိတ်မပြိုဟာအကြာကြီးစောင့်နေမှာမို့လို့လေရှေ့ကိုတွားနေတဲ့ယထာမှနောက်ပြန်ထိုင်စီရင်ဝေးကွာခြင်းဆိုတာကိုပိုနားလည်လာရတယ်မဲစလီပင်တန်းတွေတရွေ့ရွေ့ကျန်ခဲ့ပြီဖဲကျိုးရောင်စုံတွေကျန်ခဲ့ပြီဖိုးချိုတခြင်းတွေကျန်ခဲ့ပြီပန်းတင်ညာရစောင့်နေမယ်ဆိုတာတွေကျန်ခဲ့ပြီကျောင်းသားကပြပြီးဆက်ပြီးငှားလို့ရတဲ့ဆိုင်လေးတွေကျန်ခဲ့ပြီဟိုနာတခြင်းစတင်တဲ့နေရာဒီနာအချစ်စတင်တဲ့နေရာအားလုံးကျန်ခဲ့ပြီဘသူခေါ်တယ်မှကြားလို့တော့မဟုတ်ပါဘူးရွာရိုးကိုပေါက်ကျွန်တော်ရှောက်သွားနေခဲ့တာဆယ်စုနှစ်တခုစာတယူစနာနှစ်ယူစနာခြေရာတွေတောင်ပြာလို့ပင်လေပပင်းနဲ့ကျွန်းချိုကျွန်းကြမှာအိတ်တဲ့အခါအိတ်တယ်တခါတလေကန်းချီတွေကြောက်ညိုနန်းဆောင်မြင့်တွေခရုကွန်တွေဖူးဖွေးလောက်အောင်ခင်းထားတဲ့ရိုးမြေကြလမ်းကလေးတွေတခါတခါစမ်းပြားလုံးနဲ့ခင်တန်းตาရတွေခင်ဖုံးတက်ဝေလိုလူစကားပြောတတ်တဲ့ပန်းဝင်လေးတွေတခါတလေတချို့တောင်ပေါ်ရွာလေးတွေမှာတစောင်းတတွေကျွန်တော်ပြောသလောက်နေပြလိုက်တာပဲသူတို့ဘာသာစကားနဲ့ဒီရုံးမင်းလေးကိုရှက်တက်မှာတဲ့ဒီလိုတိုက်ဆိုင်လာတဲ့ညတွေဆိုလူတခြားအိမ်မက်တခြားပဲတခါတော့ခေါင်းစဉ်ပေါ်ပြနဲ့စစ်မဲ့လန်းကြတွေအရင်ဒီကိုတုံးပြီးမုန်းချင်တိုင်းမုန်းနေကြတဲ့ညီကိုတွေစေးစရာနဲ့လူသက်သမားနှကိုခွဲထားကြသူတွေတခါတလေမုတ်တုံကွဲရာရှိုးတွေမြောင်းတွေကွန်ကရစ်နာကျနေတဲ့မြို့ပြတွေတခါစိတ်လိုက်မှန်ပါငိုခွင့်မရှိတဲ့ထက်ခိုးလေးတွေဒီလိုရေးကြစနစ်နဲ့ကျွန်တော်ကြပြဆရာဖြစ်လာခဲ့ပုံရပါတယ်မြေကပါရေးခင်ဖုံးတက်ဝေရေးဟောဒီလိုရရုဆိုးတွေလင်္ကာပြက်တွေနဲ့တေးနှုတ်သူရဲ့စက်တာမှုမှာပျော်နိုင်ကြပါစေပုံမှန်ပါပဲခင်ဖုံးတက်ဝေဖြစ်တော့ပြောဘူးတလို့စေကံပြပြတိုင်းအချိန်မှန်စားခိုင်းတာတို့secret တွေအပူအဆက်တွေရှော့ခိုင်းတာတို့ဘယ်ချိန်ကလေးကဒီလိုစအောင်တာလဲဆိုတော့လျှို့ဝှက်တော်နေရုပ်ရှင်ယုံတင်တဲ့နေရာပေါ်လို့ကျွန်တော်ပြန်ပြေးလိုက်တယ်သူတို့နားမလည်ကြဘူးခင်ဗျာတဝေခုနှစ်တက်ကရစ်တွေဒါတွေကိုပဲထက်မေးနေပြီးတော့စုံလုံးကန်းနေသူကရှုမြော်ခင်းကိုကြည့်တယ်လို့ကျွန်တော်တို့ကြည့်ကြတယ်အားလုံးရွရွချွန်ချွန်အရှုံးပေးလိုက်ပါတယ်မနေ့ကကိုဒီနေ့လို့စိတ်မှာထင်လာရင်အားလုံးလွန်တက်သွားကြပါလိမ့်မယ်
ခွင်းလွတ်နေကြကမ်းမတွေကိုတိုက်စားဖြိုချခဲ့တဲ့မြစ်ကျွန်တော်ပြစ်ရှိတာကျွန်တော်သိပါတယ်ကျွန်တော်မှားခဲ့ပါတယ်ဒါကဧပြီတောင်းကတည်ပင်တပင်ဖြစ်ပါတယ်တောင်းမှန်ပါတယ်ဒါကကျွန်တော်ပွင့်စေခြင်းနဲ့စနေအောင်ပန်းတပွင့်ဖြစ်ပါတယ်ခင်ဗျားတို့ဝေလောင်ရနေမှလည်းကျွန်တော်သိပါတယ်ကြည်နေတဲ့သူတွေနှမျောသွားတဲ့အထိရဲရက်ပြုံးတတာကျွန်တော်သိပါတယ်အလွယ်တကူထုတ်တုံမိတိုင်းအလွမ်းဟာအန္တရာယ်များလာတယ်။နှွေလီယူတွေဇဝေဇဝါနဲ့တိုက်နေကြပြန်ပါပြီ။အလွန်ကျွံစွန့်စားရတဲ့အရက်မှာသူ့လိုငါလိုကျွန်တော်အရင်လိုပါပဲခင်ဗျုံတဝေဒီတညလဲအရင်ညဆူတောင်းလို့တစ်ခါတော့ပဲထက်တွေ့ခြင်းမိပါတယ်။နှုတ်ဆက်ဖို့ပါ။